ဒီကမကိုင်းကနေပြီးတော့မုံရဘက်ကဥတည်ပြီးတော့ထွက်သွားလဲတဲ့ဟိုခွေးကားတစ်စီးကနေပြီးတော့မုံရဘက်ကနေရောက်နေကျွန်တော်တို့မြင့်မှုမှာမြင့်မှုအထက်ကတက်မှာချလာခဲ့တယ်ခွေးချလာခဲ့ပြီးတော့မြင့်မှုခွေးချန်ကနေပြီးတော့ဟိုမြင့်မှုခွေးချန်နေပြီးတော့ 1D နဲ့လေးနိုင်အချိန်မှာ1ဒီနဲ့အလကပါကြမှာကျွန်တော်မိုင်းနှစ်ကြိမ်ဆွဲပြီးတိုက်ခိုက်ခဲ့တယ်ကြာဟိုလက်နဲ့ကြီးလက်နဲ့ငယ်နဲ့ပြန်လက်ပြစ်ခတ်တော့လဲကျွန်တော်တို့ဘက်ကနေပြီးတော့အထိခိုက်မရှိတော်လိုင်းတစ်ဖွဲ့ကြီးထိခိုက်မရှိပြန်လက်ဆွတ်ခွာနိုင်ခဲ့တယ်ပေါ့နော်ပြီးတော့သူမြန်မာကျော်ဆိုတဲ့စီတိုင်းမှာပေါ့နော်စီတိုင်းကနေကြောင်းတာလေးအပတ်စံလေးအကုန်လုံးယူသွားတယ်လို့
ਵਾਰ ਇਹਦੇ ਚ ਨੋ ਲੋ ਦੇ ਤਰੀ ਜਾ ਰਹੇ ਕੋਈ ਚਾ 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 ਤੇ ਕੋਈ ਪਾਣੀ ਪਾ।